tomorrow a daika lo be ko yin na kho paw no tomorrow democracy in azu ri ne a yin dong ga ana shi ke de aku le shi a so ya a phwe win ni ne ti ti cha cha swi nwe pi lo song phyat pi lo bu wa da ri cha de so ya lo ma shi de ba ko di phwe si mo che kan u pri ko pyaung ne de niya ma lo ho be be pi nai pi lo lou nai mo tomorrow pyaung ne ma le lo pya pya sa တင်တာထုံးနဲ့လက်တွေ့အခြေအနေမှာလေပြပါပြပါရအောင်မြန်မာပညာသားများကိုကိုကျိုးစွန်ပြမြန်မာနိုင်ငံပြန်လာဖို့တိုက်တွန်းရင်ဖြစ်နိုင်မယ်မထင်ပါဘူးတဲ့ဒီကိုကောင်းဆန်တယ်လို့ပြောရင်ရနိုင်ပါတယ်တဲ့ဒါပေမဲ့ဒါဟာပဂတိအခြေအနေပါသူတို့ကိုဆွဲဆောင်ဖို့ဘယ်လိုပတ်ဝန်းကျင်တွေဖန်တီးဖို့အစီအစဉ်ရှိမရှိသိလိုပါတယ်တဲ့ဒါတော့ဒီကိစ္စကိုကျွန်တော်စောစောကပြောပြပါပြီကျွန်မလက်ခံပါတယ်တချ
အောင်မြင်မှာပါတချို့ကြတော့ဒါကျမဟိုရိုးရိုးပုံမှန်နေပြောတာပါနော်တချို့ကြတော့ကျမတို့နိုင်ငံကိုဘယ်လိုနည်းနဲ့မဆိုပြန်လာပြီးတော့ကူညီရခြင်းနဲ့ဆိုတော့စိတ်ဓာတ်ရှိပါတယ်အဲ့ဒါကိုကျမအများကြီးလေးစားတယ်ကျေးဇူးတင်တယ်တောင်းပန်ထားတယ်တချို့ကြတယ်တစ်ခါတလေကျမတို့နိုင်ငံမှာပြန်လာပြီးနည်းနည်းကြွားကြတဲ့စိတ်ဓာတ်တွေလည်းပါတယ်အဲ့ဒါကြောင့်ဒီနေရာပေါက်ဖွာလာတဲ့လူတွေပါအချင်းချင်းကြောဖို့မလိုပါဘူးဘယ်ကောင်ကောင်ဆန်တယ်လို့ကျမမပြောတော့ပါဘူးဒါလူသဘာဝလို့ပဲကျမလက်ခံပါတယ်သို့တော်လည်းကိုယ်သဘာဝကိုပြောင်းလို့ရတယ်နော်တသက်လုံးကိုယ်ကင်ရတဲ့တမိုးထားရဟုတ်ရဲ့လားမှန်ရဲ့လားဆိုတာကိုသုံးသပ်စီခြင်းကျမခဏခဏပြောပါတယ်ကျမတို့လူငယ်တွေကိုကျမပြောလို့ရှိတယ်ကျမအနေနဲ့တော်တဲ့လူရဲ့လို့ညတဲ့တော်တဲ့လူညနေလူလည်းမခွဲကြပါဘူး။နောက်ပြီးတော့ကောင်းတဲ့လူဆိုးတဲ့လူလည်းမခွဲကြပါဘူး။အခြေခံအဖြစ်ကျမခွဲကြတာကသင်လို့ရတယ်လူနဲ့သင်လို့မရတဲ့လူလို့ပဲခွဲကြပါဘူး။ဒီလိုရတယ်ဆိုတာကအဆင်ရှိပါတယ်။ကျမကဟိုကျောင်းမှနေမှာသင်လို့ရတယ်လို့ပြောတော့ပုံပေါ်။ဒါနဲ့ပို့ပြီးတော့အရေးကြီးတာဟာဒီဘဝရဲ့အကြောင်းကဖြစ်တယ်နေတူကကိုတွေ့ရကြုံရတဲ့ကိစ္စတွေအရာသင်နိုင်တဲ့လူမျိုးဆိုတော့ဒါအတော်ဆုံးလူမျိုးပဲတို့ကျွန်မဒီလိုပဲသုံးသပ်ပါတယ်အဲ့တော့ကိုတည်ယူကြပါကြာချစ်စောကျွန်မပြောသူပေါ့နော်ဒီလောကကြီးအတွက်ဘာအတွက်လို့ရောက်လာလဲဘာအတွက်ဖြစ်စေချင်တာလဲကိုဘဝကိုဘာအတွက်ဖြစ်စေချင်တာလဲကျွန်မတို့ကြိုက်တယ်ဖြစ်စေမကြိုက်တယ်ဖြစ်စေကျွန်မတို့လုံးဝရှောင်လို့မရတဲ့ဟာတော့နောက်ဆုံးကြတော့ကျွန်မတို့အားလုံးဟာအနေစာသဘောတရားအရာကိစ္စချောရပါရပ်နေခါကြရတော့ဟိုဘယ်လိုစိတ်ဓာတ်နဲ့ရှိကျင်နေလဲဆိုတော့ကိုယ့်ကိုယ်ကိုဆုံးဖြတ်ကြတာကျမကတော့ဟိုအကျွေးမပါသွားခြင်းဘဝအကျွေးတွေမပါသွားခြင်းစိတ်ဓာတ်ကြောင့်ကိုယ့်ဟာကိုစိတ်ဓာတ်ကြောင့်ဆုံးလို့ပါကျမမပြောလို့ကိုယ့်အတွက်ကိုမလုပ်ပါနဲ့မပြောလို့ဒါကျမတိုက်တွန်းချင်တာကတော့တတ်နိုင်တဲ့မြတ်ကိုယ့်ရဲ့တိုင်းပြည်အတွက်ကိုယ့်ရဲ့ဒီနုံးကတူတူပေါက်ဖွာလာတဲ့ပြည်သူပြည်သားတွေအတူပေါက်ထားတဲ့ပြည်သူပြည်သားတွေအတွက်တတ်နိုင်ကြမြလုတ်ပေးနိုင်ကြမြလုတ်ပေးကြပါတခြားဟာမလုတ်ပေးနိုင်ရင်တော့မေတ္တာပို့ကြပါစေနာထားကြပါလို့ပဲကျွန်မဒီကောက်ပါတယ်ကျော်မင်းအောင်စီးပွားရေးစီးပွားရေးကိုတိုးတက်ဖွံ့ဖြိုးမှုအတွက်အန်တီ policy policy ကိုတည်ပြစေတဲ့နိုင်ငံတကာနဲ့မှ FDI ရရှိရအတွက်မြို့လို့ပြင်ဆင်ဆောင်ရွက်နေဖို့ကိုတည်ပြစေတဲ့နောက်သုံးကအန်တီသမဒအဖြစ်ရွေးချယ်ခံခဲ့ရရင်နဲ့မြင့်ဖြစ်စမမြစ်စမမြစ်စမစီနိုင်ရေးပြန်မလုပ်ပြန်စမြည်မစမြည်ကိုတည်ပြစေတဲ့အဲ့တော့ပထမစီးပွားရေးတွက်ဖွံ့ဖြိုးမှုတွေအန်တီရောပေါ်လစ်စီကိုတည်ပြစေဆိုတော့အခုကျမတို့နိုင်ငံမှာဆိုရင်ကျမမြင်တာကပေါ့နော်စီးပွားရေးဖွံ့ဖြိုးတိုးတက်မှုအတွက်ထိုင်ပြီးတော့ယဉ်ကျေးမြတ်မှုတွေဝင်လာအောင်လို့စောင့်နေတဲ့သဘောရှိတယ်လို့ကျမမြင်ပါတယ်အဲ့ဒီလိုလောက်တော့ဖြစ်ဖြစ်ကြတာချင်းအဲ့တော့စီးပွားရေးတိုးတက်ဖို့ဆိုတာစီမံကိန်းရှိရမယ်နိုင်ငံတော်စီမံကိန်းတွေရှိဖို့လိုတယ်အဲ့ဒီစီမံကိန်းတွေရေးဆွဲတဲ့အခါမှာလည်းပ
ဝင်နေမြင်တာမရှိအောင်အဲ့ဒါတော့ good type FDI နဲ့ဆက်နွယ်နေရပေါ့နော် FDI ရအတွက်ဘယ်လိုပြင်ဆင်လဲဆိုတော့အခုအများသိမယ်ထင်ပါတယ်ကျွန်တော်တို့ FDI ဥပဒေကထွက်ပြီဥပဒေကထွက်ပြီဆိုပေမဲ့လေဒီဥပဒေထွက်လို့ရင်းနှီးမြှုပ်နှံမှုတွေစုပြုံပြီးတော့ဝင်လာတာဆိုတော့ဝင်လာပါဘူးမျောမှန်းတယ်လို့ဝင်လာဘူးအဲ့ဒီဟာလည်းပတ်သက်လို့ကျွန်မနိုင်ငံတကာစီးပွားရေးရှင်တွေနဲ့နည်းနည်းဆွေးနွေးပါတယ်ဘာဖြစ်လို့ဒီလိုရင်းနှီးမြှုပ်နှံမှုတွေမဝင်လာလဲဆိုတော့ကျွန်မရတဲ့အကြမ်းဆုံးအဖြေရတစ်ခုပဲတစ်ခုကပါလဲဆိုတော့သူတို့လုံခြုံမှုမရှိဘူးအမကကြည့်မရှိအဲ့ဒါတနည်းအားဖြင့်ပါလဲဆိုတော့ဥပဒေစိုးမိုးရေးပေါ်မှာသူတို့ယုံကြည်မှုရှိတယ်တရားဥပဒေစိုးမိုးရေးပေါ်မှာယုံကြည်မှုရှိတယ်အဲ့တော့ဥပဒေတွေရတော့ရှိနေပြီထားလိုက်ပါတော့ဒီ FDI ရောပါတော့ဒါပေမဲ့ဒီ FDI အတိုင်းလုတ်ဖြစ်မှာဒီဥပဒေတွေဟာတကယ်ပဲဟိုကျွန်တော်တို့အနေနဲ့ဒီဥပဒေတွေအတိုင်းဖြစ်အောင်လုပ်နိုင်မှာမလားစိုးမိုးမှုရှိပါမလားဆိုတဲ့စိုးရိမ်မှုတွေရှိအဲ့ဒါတစ်ခုပေါ့နော်နောက်တစ်ခုကလည်းအခြေခံအဆောက်အဦတွေပေါ့ infrastructure ပေါ့အဲ့ဒီဟာတွေအားနည်းလာကြောင်းလေတချို့စီးပွားရေးလုပ်ငန်းရှင်တွေကစိတ်မပါဘူးဖြစ်သွားတယ်ဥပမာဆိုလို့ရှိရင်ဆယ်ယူကြီးဆောက်တာတော့ဆောက်မယ်ပေါ့သူတို့အလုပ်တွေဒါပေမဲ့လမ်းတွေပါလိုက်ဆောက်မှာမယ်ဆိုရင်လည်းစိတ်ပြတ်တယ်ဒီပြေပါဒီပြေပါလက်စီလက်စီရရှိရေးတွေပဲသူတို့ပဲယူကာမလားဆိုပြီးတော့အဲ့ဒါစဉ်းစားတယ်ဘောစိတ်ပြတ်သွားတယ်ဒါတော့ဘယ်လိုလဲဒီဟာတွေဟာနိုင်ငံကနေပြီးတော့စီမံကိန်းချပြီးတော့လုံးဝစီးပွားရေးတွေ့တဲ့မှာဖြစ်စီမိုင်းတူတက်ဖို့ဆိုတာတလန်းသွားမှုလမ်းအမြုပ်မြို့ကိုတစ်ချိန်တည်းသွားရတယ်။အဲ့ဒီဟာတွေကိုကျမတို့အလိုအဆောကနိုင်ငံတော်စီမံကိန်းတွေပဲ။ဥပမာဆိုလို့ရှိရင်အစွမ်းရည်နဲ့ပတ်သက်လို့စီမံကိန်းကျမတို့လိုတယ်။လမ်းပတ်ဆက်သွယ်ရေးနဲ့ပတ်သက်လို့စီမံကိန်းလိုတယ်။ဒါတွေဟာအချိန်ကအဆောက်အဦအတွက်အဓိကကြတာ။အဲ့ဒီဟာတွေမလုံလောက်ခဲ့နဲ့တောင်းတန်လုံမရှိနေတာတိတ်မလာကြကြ။အဲ့ဆိုဆိုကပြောတယ်လို့ပေါ့။လုံခြုံမှုလိုချင်တယ်ဘဝအမှားကံကျ။ကျမတို့လူငယ်တွေပြောသလိုဒီစီးပွားရေးလုပ်ငန်းတွေကလည်းသူတို့အတွက်လည်းအမှားကံကျလိုချင်တာပဲစီးပွားရေးလာလုပ်ပြဆိုတာအကျိုးမြတ်တွေတောင်လုပ်တာအဲ့ဒါကိုကျမတို့လက်ခံတာဒါပေမဲ့လည်းဒီစီးပွားရေးလုပ်ငန်းရှင်တွေရဲ့အကျိုးမြတ်တွေလာလုပ်တဲ့တစ်ချိန်တည်းမှာကျမတို့နိုင်ငံသူနိုင်ငံသားတွေအတွက်လည်းအကျိုးမြတ်ရှိအောင်ဆိုတာလည်းဒါတော့အဲ့ဒီရှိအောင်လုပ်ဖို့ဟာအစိုးရတောင်ဖြစ်တယ်အခုဆိုလို့ရှိရင်ကျမတို့ပြည်သူပြည်သားတွေကအဲဟိုမကြည်နားထားရှိလို့ကျားနိုင်ငံတွေကလာပြီးတော့ယင်းဒီမြုံနာနဲ့ယင်းဒီမြုံနာနဲ့အခါကြလို့ရှိလို့ရှင်ခေါင်းပုံဖြတ်တယ်စသည်ခေါင်းပုံမဖြတ်အောင်လို့ဘယ်သူကကောက်ရမလဲအစိုးရကကောက်ရမှာပေါ့ကိုလူမျိုးကိုစိုးရကဘယ်လိုကောက်ရမလဲဒီကိစ္စတွေမှာဒီမျိုးစုံစီမံကိန်းကိုမေးထားတယ်အဲ့တော့အန်တီသမရဖြစ်တာမဖြစ်တာအတ္တဒါကဘူရပြောသွားမယ်စီမံကိန်းတစ်ခုမှာဒီနိုင်ငံနဲ့ဒီအစိုးရနဲ့ဒီပါနိုင်ငံကအစိုးရရေလုံငန်းရှင်တွေပဲဖြစ်ဖြစ်အစိုးရတွေပဲဖြစ်ဖြစ်သဘောတူညီမှုယူတဲ့အခါကျရင်ဘာတွေပါလဲဆိုတာပြည်သူတွေမှာသိပါလို့ရှိတယ်ကျမတို့ဘာမှမသိဘူးဒီချောင်းချင်းတွေကဘာလို့မလဲလို့လေဘာသဘောတူညီထားလဲဆိုတာကျမမသိဘဲနဲ့ဘယ်လိုလုပ်ဖြစ်လဲဟုတ်ကောထရက်ဆိုတာရှိတယ်ဘာလို့သဘောတူညီထားလဲနောက်ပြောဒီသဘောတူညီချက်အရာမလုပ်လို့ရှိရင်ကျမတို့အနေနဲ့ဘာတွေပြန်ဆက်ရမလဲဆိုတာကျမမသိဘူး။အဲ့တော့ဒါမျိုးဆိုတာကဖွင့်လင်းမြင်တာမျိုးနဲ့အများဆိုင်တယ်။အဲ့တော့ကျမတို့အစိုးရများကိုတာဝန်ယူမှုရှိစေချင်ဖွင့်လင်းမြင်တာမျိုးရှိရတယ်။အဲ့တော့ကျမတို့ဒီမြေဆောင်စီမံကိန်းအတွက်ဘာလို့လဲဆိုတော့သူတို့ဘာဘယ်လို contract နဲ့ရေးဆွဲထားတယ်လက်မှတ်ထိုးထားတယ်ဆိုတာမသိဘူးနဲ့ကျမပြောလို့မရဘူး။နောက်ပြောအမှပြောလို့ရှိရင်လက်မှတ်ထိုးတဲ့တွေကဘာလို့တာဝန်ယူပြီးတော့မရှိလဲတကယ်ကျမပြောချင်တာ ရတယ်ဆိုတော့ကျမနောက်ဆုံးတစ်ခုပဲဖြေပါတော့မယ်။အတတ်နိုင်ဘူးလို့ကျမတော့ပဲရှိအောင်။နောက်ခါကြလို့ရှိရင်အမေပြေလို့ရှိလို့ရှိလို့ရှိရင်ဗမာပြည်မှာလာပြီးလုပ်တယ်။အောင်ပြေချိုးဆေးရတဲ့ကလေးများအတွေ့အခြေခံပညာရေးကိုတဲ့မြေကဲတို့ဆောင်ရွက်မှုကိုတည်လို့ပါသည်တဲ့။အဲ့ဒါလည်းကိုတမန်ကျက်အရေးကြီးတယ်လေပညာရေးပေါ့ပညာရေးဆိုတာအခြေခံအနေနဲ့စတာဥပမာဆိုလို့ရှိရင်တချို့တွေကဘယ်လိုပြောလဲဆိုတော့ကျမတို့နိုင်ငံမှာဝဲလုံသင်တန်းဝဲလုံပညာရေးကိုအားပေးခြင်းနဲ့ဟို
ဘွဲကျိုးပညာရေးကြတာအားမပေးဘူး။ကျမပြောတယ်ဘွဲလို့ရောက်လို့ဆိုတော့ပထမဘွဲရအောင်လုပ်ပါဦး။အဲ့တော့တက္ကသိုလ်ရောက်လို့ဆိုတာလည်းအကြောင်းပြရမလို့အောင်လုပ်မယ်။အခြေခံကနေစတာပေါ့။အဲ့ကျမတို့ပညာအခြေခံပညာရေးဟာအင်တာမအရေးကြီးပါလေ။အခုအချိန်မှာဆိုလို့ရှိရင်လူတော်အတွင်းမှာဆိုရင်အာနိုင်ငံတော်ပညာရေးစီမံကိန်းတစ်ခုတစ်ခုရေးဆွဲနေတယ်။ကျမကော်မတီရတော့ကျမအဥ္စအဖြစ်နဲ့ဦးဆောင်တဲ့ကော်မတီရတော့အဆင့်မြင့်ပညာရေးကုလတစ်ခုကိုရေးဆွဲနေပါတယ်။နှစ်ခုကတော့ပြည့်အောင်ပေါ့။အခြေခံနဲ့အဆင့်မြင့်ဆိုတာဆက်နွယ်နေတယ်။အဲ့တော့ကျမတို့ကဒီအခုခေတ်ကဘာကြီးရဲ့လိုအပ်မှုလည်းကြည့်ရမယ်။ကျမတို့နိုင်ငံရဲ့လိုအပ်မှုလည်းကြည့်ရမယ်။ကျမတို့ကပညာရေးဆိုတာကကြောက်ကျင်မှုပဲသင်ပေးရုံနဲ့မလောက်ဘူး။လူတောင်ပေါ်သားတွေလည်းသင်ပေးဖို့လိုတယ်လို့ကျမထင်ပါတယ်။စစောကကျမပြောသူပေါ့နော်။ကုန်တိတ်ခါဆိုတော့ဘာလဲဆိုတော့ဒီငယ်လေးကကလေးကိုသင်ပေးရမှာကုန်တိတ်ခါဆိုတော့ပိုက်ဆံမဟုတ်ဘူးဆိုတော့ဒီငယ်လေးကကလေးကိုတော့တရားဥပဒေရေးကော်မတီအနေနဲ့ပထမဦးဆုံးလုပ်တဲ့ဆွေးနွေးပွဲမှာဆိုလို့ရှိရင်ကျမတို့တရားသူကြီးဟောင်းနေရှင်းနေပြများကိုဖိတ်တယ်ဖိတ်တဲ့အခါကျတော့အဲ့ဒီမှာတယောက်ကဘယ်လိုပြောသွားလဲဆိုတော့အမှိုက်ကိစ္စပေါ့နော်ကျမတို့မြန်မာနိုင်ငံမှာဆိုပြည်သူလူထုကစီမံကမဲ့အမိုက်ကိုပြစ်ပြစ်လုပ်တဲ့ကိစ္စကျမလည်းအင်တာစိတ်ညစ်တယ်အဲ့ဒီတော့တွေ့လို့ရှိလို့စိတ်ညစ်တယ်အင်တာမှလှပါတယ်ကျမတို့နိုင်ငံဟာအမိုက်တွေနဲ့အယူဆအကြီးကျယ်နေတာကိုကျမစိတ်ညစ်တယ်အဲ့တော့ဒီဟာကိုဥပဒေနဲ့ကန်ရမယ်ဆိုတော့ကျမကမလုံတော့သေးဘူးလို့ကျမချက်တယ်ဥပဒေနဲ့မကန်ဘူးလူတွေရဲ့အကျင့်စာလေးတည်းကန်ရမယ်ခလေးဘဝကလေးကအမိုက်မပြစ်ရဘူးဆိုတဲ့ဟာဆွဆွမြင်းမြင်းကောင်းတယ်ကျောင်းမှာဖိုက်ပြလို့ရှိလို့ရှိရင်ငါပြပေးရတယ်ငါပြတန်တတ်တယ်ပေါ့နော်အဲကျွန်တော်ဖြစ်တော့ငါပြဆိုတော့မို့ဘူးပဲကျွန်တော်ကမို့ဘူးတောင်မရလို့ဆိုတော့ငါပြကိုအရင်တောင်ပို့ထားတယ်အဲတော့ဟိုငါပြလည်းကျွန်တော်လည်းဖိုက်ပြပြလို့ရှိရင်ပေးစံငါပြလည်းမရှိဘူးအဲတော့မပြဖို့ပဲရှိရတော့အဲကျန်တဲ့ကလေးတွေကြတော့လေပြလို့ရှိလို့ရှိရင်ကိုမို့ဘူးလေးပေးရမှာစိုးရိမ်ကိုမပြကြအဲ့ဒါအခါလေးကိုတဘဝအတွက်အကျင့်ဖြစ်သွားတယ်အဖိုက်ကိုဆိုတာမစင်စားကျွားစီအဖိုက်တစ်ခုကိုပြဖို့ရှိလက်ထက်မှာဆုတ်ထားတာပဲလက်ထက်မှာဆုတ်ကင်ထားပြီးတော့အဆက်ကူလေးပါသေးရှိလို့ရှိရင်အမိုက်တောင်းရှိကြမှာပဲမိုက်ပဲရှိကြမှာပဲပြစ်တယ်ဒါကဘဝလေးကျင်တယ်အဲ့တော့ကျမတို့ပညာရေးဆိုတာဒီကြောက်ကျင်မှုတွေမကောက်ဘူးပေါ့နော်ဟိုတံမိုးထားတယ်သင်ပေးမှုတွေလေဒါအတွက်လည်းကျမတို့အားလုံးဝိုင်းပြီးတော့ကြိုးစားတယ်မိဘတွေကလည်းအိမ်မတွေကကလေးတွေသင်ပေးရမှာဒီမှာတော်များများကလေကျမတို့နိုင်ငံမှာဒါကျမဝင်းနွေးဆိုင်အတွက်ဝင်းနေဆိုတာနဲ့ပြောတာပါတာသမီတွေကိုဒီပိုက်ဆံရအောင်ရှာဖို့ပဲအားပေးကြတယ်ဟိုပညာတတ်အောင်လို့ပညာတတ်အောင်လို့ဆရာဝန်ကြီးဖြစ်အောင်လို့ဒီညဉ့်ညဉ့်ကြီးဖြစ်အောင်လို့ဒါမှလာရကောင်းအောင်ရမယ်ဆိုဒီလိုပဲလို့မဖြစ်ဘူးလေဟိုအဲ့ဒါလည်းပြောတော့ပါဘူးလူတိုင်းမိုင်းမှာပညာတတ်ရအောင်အနေနဲ့ရပ်တည်စေခြင်းအောင်အားပေးလို့ကောင်းပါတယ်ဒါနဲ့ကိုတတ်ထားတဲ့ပညာတွေကိုယ့်ရဲ့အတိုင်းဝိုင်းကိုအကျိုးပြုခြင်းနဲ့စိတ်တက်ဖို့လဲမွေးပြီးဖို့မိဘတွေကတာဝန်ရှိတယ်ပြောပြတယ်အဲ့တော့အခြေခံပညာဆိုတာမိသားစုတွင်းရတယ်လုပ်ပြရတယ်ကျောင်းရတယ်လုပ်ပြရအဲ့တော့အားလုံးကြိုးစားကြပါအစ်မကိုကြိုးစားပါဘုရားရှင်ရှိစီလာကျွန်တော်တို့မြန်မာကလပ်စီကနေကျွန်တော်တို့ဒီစကူမှာရောက်ရှိနေကြတဲ့မြန်မာမိသားစုများကအမတ်တရလက်ဆောင်တွေပေးခြင်းနဲ့ဆန္ဒရှိပါတယ်ခင်ဗျာအဲ့တော့ကျွန်တော်တို့ရဲ့မြန်မာကလပ်နိုင်ငံဖြစ်တဲ့ဒေါက်တာမင်းစွန်းနေပြီးတော့ကျွန်တော်အမတ်တရလက်ဆောင်တွေပေးပြီးကိုကျွန်တော်မေတ္တာရပ်ခံပါတယ်ခင်ဗျာဘုရားဘုရားဘုရားမြန်မာပြည်တဲ့ပြည်မြန်မာလို့ပါခင်ဗျာပြည်တဲ့ပြည်ပြူပြရတယ်နောက်ကျွန်တော်မှာတောင်းပန်ရတဲ့ခုရှိပါတယ်ကျွန်တော်ရဲ့အစီအစဉ်ရကျွန်တော်ကတော်စုကိုစင်မိုအမြန်ဆုံးရုပ်ရှင်ချင်တာပါအဲ့ဒီမှာကျွန်တော်ရဲ့ကန္တာလေးကိုဖြတ်တဲ့အခါမှာကျွန်တော်โอเคအားလုံးကိုအထူးကျေးဇူးပါအဲ့တော့ကျွန်တော်တို့ကကျွန်တော်ရဲ့အစီအစဉ်လေးကိုဖြတ်ဖို့ပြောတဲ့အခါမှာကျွန်တော်ကမိကြီးဖြစ်တဲ့လောကကြီးဝယ်လွန်နေအကြောင်းလေးပြောနေတယ်မှာကျွန်တော်စကားမသွားတဲ့အတွက်ကြောင့်ကျွန်တော်အလူညွတ်တောင်းပါမယ်ခင်ဗျာ
ဒီတော့ကျွန်တော်တို့ရဲ့စင်ကာပူမှာရောက်နေတဲ့မြန်မာမိသားစုကိုကျွန်တော်တို့ရဲ့အမဆူအန်တီဆူအမေဆွန်ပြီးတော့ဆူလေးတစ်ခုတောင်းပေးခဲ့ကိုကျွန်တော်တောင်းပါတယ်။ Thank you very much.ကျွန်တော်စကားပြောချင်ရအောင်။အဲ့တော့ဒီခုလေးဆိုတော့ဒီလိုပဲပြောပြစေ။ကျမတို့အားလုံးဟာတူချင်းတူချင်းပေါ့နော်။မှန်ကန်တဲ့ဆုံးဖြတ်ချက်တွေချနိုင်ပါစေ။ အားလုံးမနဲ့ရပ်ကြပါဘုရားကျွန်တော်သိပါတယ်ကျွန်တော်တို့ရဲ့အမဆူအန်တီဆူအမေဆူနဲ့ပြီးသက်ဟာတသားလေးကျွန်တော်တို့ဆန္ဒတွေရှိနေကြပါတယ်